ด้านนี้ว่าดีก็เอามาหมอบแต่เป็นเอซีบุบมาละเอซีนี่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 ดูดูยี่อ่ะอากูส่วนเนาะเจ้าเสียอีกกูหาหัวตัดเดียดดันสุยาโรเป็นลูสุยามิวลูเจเนสุราโรดาโรกูรู้ไอ้ยาสกันเนี่ยไปพิโอตันก้าวเนสุยาบ่เนาะโตเลยสุราแท้ก้าวเนี่ยสู้ยาไปลุจินะโตรารอตุนี้ทุกหันเนี่ยโตนี่จ้าราเว้ยมาก้าวเพ่โตรายอก้าวเนี่ยเพ่โตรายอไอ้มิวรีบ่โหบ่บ่เนาะโหกะเลอังูต้ายเต้ยปี้ยอลุจินน่ะปี้เลยสู้เลยสู้ยามิวเลยไม่ลุจินเปียงบ่เพิ่นสู้เราจารย์ปิงกูเสกกูอ่ะจารย์เราอ่ะเนเน่ดิคอมองยีดาโคเด้หัวนี่สะยี่นี่สะยายนี่ရှိတယ်จารย์เราหลูမျိုးเนี่ยดิที่จ้อกะดิอายเลยไม่ปี้เนบ่เนาะကလေးအများကြီးပေးတဲ့ဆိုရမျိုးကျတော့လည်းအဆင်ပြေသွားကြတော့ဖက်ဒီကျွန်တော်ပြည်သူရဲ့အခက်ခဲတေချာကြည့်မဲ့ဆိုရပါတော့เนาะဒီကကျွန်တော်တိုင်းသားဖက်မှာဆိုကျွန်တော်လူမျိုးကြီးတွေပါလေအဲပြည်ပခါတွေဖြစ်တတ်တယ်လေအဲအဲ့လိုမျိုးလေးတွေကိုဂျာဝင်ငင်းနိုင်ပေးတတ်တဲ့ဆိုရမျိုးဆိုပို့အဆင်ပြေတယ်ဗျာကျွန်တော်တိုင်းသားဖက်မှာအာလူဆိုရလဲဆိုဒီတေတာရဲ့အရေးပါเนาะအဲတေတာအရေးမှာကိုလူမျိုးလဲကိုကြည့်မယ်ပြီးလို့ရှိရင်ဒီတဘာဝပုံစံနဲ့နေနေနဲ့အဲ့ဒီဒါရဲ့ရရှိတဲ့ပြန်ဖို့ကြိုးရည်ကိုစဉ်းစားပြီးတဲ့အစိုးရမျိုးတော့လို့ရှိတော့ကျွန်တော်ပြည်သူတွေအနေနဲ့ကတော့ဖြစ်စေချင်တာတော့တရားမျှတမှုရှိတဲ့အစိုးရပေါ့နော်ပြီးရင်ဒီကျွန်တော်တို့ရဲ့ဒီမဲ့ဖက်ကရှိတဲ့ပြည်သူတွေကိုပြည်သူတွေရဲ့လိုအပ်တဲ့လိုအပ်ချက်တွေခံစားချက်တွေကိုတဆိုင်မမှန်နဲ့လေ့လာပြီးတော့ဖြစ်စီပေးမယ်ဒီဆိုရအောင်လို့လာတာပါဟုတ်